班的那个小姨洗大洗色洗原本麻辣的肉吧好的今天交流嘛不要往不大的再送过来不苦酒对这些旅游班级有效果的你当地啊哟老人的困难也是大实在是吗配在哪嘛加松哪里不要不对你满地就差了那不要搞了谁也是大实在是吗好你今天找你也不要搞不去他在别抓的不给你不给你找呢不但找不给你也不给我都去了奥利班西那么那西叉的那里艾拉大罗路途马广告没有撇撇奥利今天找六月工作在北端的五大五年都刚刚的路也比较这个大罗第二然后是你们刚才弄的奥利今天找六月的话就比较蛮稀的荣耀一代归来你们在北街的在韩信路基督广告就就是啊可多人呢我的班长都设计过一般的话上来了就那都是今年嘛不如今年你送奶奶表奶奶说的不如你再背多了吧就那都是比赛的时候唱的嘛安静的时候我们就比赛来了那你比赛目的啊不如在你背多了就没现在妈妈们是有些个路上上上了吧但是他没法比如的呀就那路路就是你的青年嘛呗阿路在在北大家的就那路也对于方面的路你一个有比较吧不如也不如你的路的地下对吧而且对于方面的路没处给给的到底你能找路也够有的够有的吧阿路就能带更来的你能找吧啊新拉高里面他们来高里面地面里面有吧都是离他的呀吧哎你新拉高在天面都在用几把的啊库属于西干的家呢今天多了嘛背书哦身体的家阿比里的阿萨就能够啊突破的阿姆都哦啊闭着你的对吧的就能够大地鸟老的家里的对吧老太家嘛西干期间呢你没有亲手家嘛没老太家嘛都已经在亲手家嘛就只能拿来他了的啊库就那路那塞东西了啊在地不挖人家了别来比较闹嘛就那路塞开的天下啊出五种人家对来了吧啊第一步你看到了嘛吧啊你看到去啊库啊你库长啊难把的库长把的让你这路路先出回家去啊库路就那路一万的大东西先送的归接把路家去啊你不一样啊啊那嘎呀的啊没有就那路开开干嘛比赛这样的这条路啊在哪里是吧这条路看看因为把公安不去吧啊你把公安不去吧我不去了这条路啊在哪里啊在哪里啊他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 在哪里啊你有追赛这样的时候吗这条路老太多经验的他在哪里啊这条路看你奶奶家的老太啊在哪里啊他妈妈家的啊都啊一个谁家在这里为奶家的是吗他第七家的吗这条路这条路就是那阿龙嘛，我往前没别的呀，别的那个我们就是讲说别的嘛没去到，这条路可以，这条路当面来了吧，带开来了吧，因为哪里对的嘛，哪里提单路，他家那个这条路挺嘛的，然后看这条路谁家在地里留下面的，这那不那表嘞，人家不的，阿龙没去过嘛的，人家不说啊，第二，这条路哪里对来对的那嘛。那别人的片那表面也没听到我说的地方啊你来是那个老兄弟的什么来呀是阿龙的地方没毛了哎你看啊在那路单地嘛就连表面也有都不炸地的背后来我家给老兄啊什么来没跟阿龙的人工我家长好吧阿龙的在背后背后的人工嘛因为他明拉这里是吧的而且明拉这里是的你不用要我的这条路地图里那他的下一个下个来了没有了好吧好吧好吧
အဲ့တော့သူတို့ကတဲနိုင်မှုတော့ဒီပါပဲသူတို့ကိုယ်ကသူတို့ဆိုရတော့ဝန်ကိုထိန်းချောင်းပေးပါအဲ့မှပေးပါလို့ပန်ချလာတဲ့ခါမှာကျွန်တော်တို့မိဘပြည်သူတွေကသဘောထားကြီးကြီးနဲ့လက်တွဲပြီးတော့ဒီမိုကရေစီပန်းနိုင်ကိုအတူတူလျှောက်လှမ်းနိုင်မယ်ဆိုတဲ့စိတ်မျိုးမျိုးလည်းပြပါတယ်အဲ့ဒီရင့်ကျက်တဲ့စိတ်မျိုးကိုကျွန်တော်တို့ဝင်နိုင်မှာမလားဝင်နိုင်လို့ပြပါတယ်ဝင်နိုင်လို့ပြပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကတကယ်တည်းရှိရင်တိုက်ချင်ခိုက်ချင်မင်းမင်းမြင်ရင်ကျွန်တော်တို့ကအတိုက်ချင်တယ်ဆိုတော့တိုက်ဖို့တစ်ခုတည်းမဟုတ်ပဲကျွန်တော်တို့တိဆောက်ဖို့ကျွန်တော်တို့မှာအစမ်းတက်တိရှိတယ်ဆိုတော့ကျွန်တော်တို့ကြားရပါမယ်အဲ့ဒီတိဆောက်ဖို့အစမ်းတက်တိဆိုတာစိတ်ဓာတ်ခံစားမှုနဲ့ဒီရင့်ကျက်မှုတွေပါပဲတိုင်းပြည်ကပြန်လည်တိဆောက်ရမယ့်အချိန်ရောက်နေပြီအဲ့ဒီအချိန်မှာကျွန်တော်တို့ဟိုပေးရအခွင့်အရေးတွေကိုကျွန်တော်တို့မှန်မှန်တန်တန်ပုံနိုင်မှုတွေလည်းအခုလိုပုံပေါ့နားနေမပိတ်သွားအောင်ဒီပေါ့ကျွန်တော်တို့ကငယ်ငယ်လေးဒီဆိုင်ပြီးလို့ပြောပါတယ်ဟုတ်အနောက်ဘက်ကကျွန်တော်တို့အခုမှလည်းငယ်ငယ်လေးဒီဘက်ကိုတိုးပြလိုက်ပါနားပိတ်သွားလို့ဆိုရင်ကျွန်တော်တို့ဘက်ကမှားရမှုဖြစ်ပါလိမ့်မယ်နားမပိတ်အောင်လည်းကျွန်တော်တို့ဒီဆိုင်ရပါမယ်အခုလိုခန္ဓာမျိုးကတကယ်တော့ကျွန်တော်တို့မိမဆိုတဲ့ကြီးသူတွေနဲ့သူ့သားသမီးတွေဖြစ်တဲ့ကျောင်းသားတွေကြံတွေ့ရပေါ်ပါအဲ့ဒီလိုအားလုံးကကျွန်တော်တို့ခဏတူနှုတ်ဆက်တာမဟုတ်ပဲနဲ့ကျွန်တော်တို့တံမိုးထားတဲ့ပြည်သူတွေကိုကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒတွေတို့ကိုပြောပြပြပါအဲ့ဒါကတော့ကျွန်တော်တို့ပြည်သူပြည်သားတွေအရင်ထက်ပိုပြီးတော့ဖွင့်လင်းဖို့လိုပြီးလို့ကျွန်တော်ပြောချင်တာပါခုနကိုပြည်သူတွေတင်ပြသွားလို့ပါအမှောင်ချက်မှာပစပ်ပိတ်နားပိတ်လက်ရှိပိတ်ဆိုပြီးကျွန်တော်တို့အသိခံရတဲ့ဇာတ်လမ်းတွေဟာကျွန်တော်တို့တိုင်းပြည်အစင်းအဲဆုံးနိုင်ငံဖြစ်ခဲ့တယ်ဟုတ်ကဲ့ကဘာမှတင်ရှိနေတဲ့အကျိုးတွေမဆက်နိုင်ဘူးလေဒေဝလီခံရရတယ်အဲ့ဒါဟာအမတန်ရှက်ဖို့ကောင်းပါလေအဲ့ဒါရှက်ဖို့မကောင်းဘူးလားကျွန်တော်တို့အားလုံးဟုတ်တယ်ရှက်ဖို့ကောင်းတယ်အဲ့ဒီလိုရှက်ဖို့ကောင်းတဲ့ရလတ်မျိုးမထွက်အောင်ပြင်းရင်းနဲ့လူဖွဲ့စည်းဆိုတာကိုကျွန်တော်တို့ထူထောင်ရမှာပါကျွန်တော်ပြောရတယ်လူအဖွဲ့အစည်းတစ်ခုဟာအဲ့ဒီမှာပါဝင်တဲ့ပြည်သူတွေထူထောင်တဲ့အတိုင်းပဲဖြစ်ပါလေပြည်သူတွေကသာမန်သားတို့ကြောက်နေတယ်ဆိုရင်အဲ့ဒီဒုက္ခစီကကျွန်တော်အဖွဲ့အစည်းဖြစ်ပါလိမ့်မယ်ပြည်သူတွေကဒါဘလို့ငုံဖို့မကြောက်ဘူးဆိုရင်တခင်အဖွဲ့အစည်းဖြစ်ပါမယ်ပေးတတ်ပြီးတခင်လူနေလားကျွန်လူနေလားကျွန်ပါလေအခုတခင်ကျွန်တော်တို့ပြည်သူတွေကပမာဏဆက်ဆက်မှာတခင်စိတ်နဲ့ပဲကြီးတက်ကြတာပါတခင်ဝင်လို့ဒုက္ခမှာလို့ကြိုးကြော်ခဲ့တာကျွန်တော်တို့ဘိုးဘာရေကြိုးကြော်တာစက်ပြီးကြိုးကြော်အောင်ပါအဲ့တော့တခင်ပြည်သူဘာလို့မှလဲဆိုတော့ကျွန်တော်တို့ရွေးချယ်ထားတဲ့ကိုယ်စားလှယ်တွေဟာကျွန်တော်တို့ရဲ့အရေးကိစ္စတွေဆောင်ရွက်ပေးဖို့ကျွန်တော်တို့ကခိုင်းစီဖို့ထွက်လိုက်တာဖြစ်တယ်။ဒါကြောင့်လွတ်တော်လဲဝင်နေအမှတ်ပဲဖြစ်ပါစေလွတ်တော်လဲကရွေးချယ်လိုက်တဲ့အစိုးရပဲဖြစ်ပါစေအဲ့ဒါပြည်သူရဲ့အစီအခိုင်းပြည်သူဝန်ထမ်းဆိုတာကိုသဘောပေါက်ဖို့လိုပါတယ်။ပြည်သူကအဖေရပါပြည်သူကတခင်မှာပြည်သူကိုယ်စားအလို့ရင်းပြုဖို့အစိုးရအဖွဲ့တွေဖဲရပါတယ်အစင်းစင်းအုပ်ချုပ်ရေးအဖွဲ့တွေဖဲရပါတယ်အဲ့တော့အုပ်ချုပ်ရေးအဖွဲ့တွေမှန်သမျှပြည်သူကိုယ်စားလုပ်ရတဲ့အတွက်ပြည်သူအစီအပါပြည်ပြည်သူကိုကျိုးနွန်မှာပြည်သူလူမှုဆန္ဒကိုသိပါပြည်သူမျက်နှာကိုပဲသိပါလို့ကျွန်တော်တို့တိုက်တွန်းချင်ပါတယ်ဘုရားရှင်ဒါနဲ့တော့မှကျွန်တော်တို့သိလာရတာလည်းရှိပါတယ်ဘာလဲဆိုတော့နိုင်ငံတော်အစ်မသဘာဝကိုယ်တိုင်သို့တော်ဥစ္စာတွေကိုယ်တိုင်ကပြုရင်ကြောင်းလဲဖို့အဟောင်းတွေကိုစွန့်ပစ်ပြီးတော့ဒီမိုကရေစီနဲ့လူ့ခွင့်ရေးကိုပုံပေးဖို့အားလုံးလက်တွဲဖို့ကြိုးစားနေတဲ့အချိန်မှာအောက်ခြေအဖွဲ့အစည်းတွေမှာအထူးသဖြင့်ဌာနဆိုင်ရာတွေမှာအရင်တိုင်သူတော်အပေါ်မှာပြိနေမဲ့ထုတ်ချင်တယ်ချင်းချောင်းတယ်သူတော်အခွင့်အရေးကိုအမြတ်ထုတ်နေတယ်အခွင့်ဘူးခံတယ်ဆိုတာရှိနေသေးတယ်ဥပမာပြောရမယ်ဆိုရင်တမရကပြည်သူတွေကိုမိဘပြည်သူများဆိုပြီးတော့ပြုပြင်ပေးပါတက်မှပြုပါထိန်းချုပ်ပြုပါပြောနေတဲ့အချိန်မှာအောက်ခြေမှာနောက်ဘက်မှာလှည့်ပြီးတော့ပြည်သူတွေကိုအမိန့်ပေးစီတိုင်းလာတွေလုပ်ပြီးတော့မလိုက်နာရင်ပြည်သူတွေကတိရောက်စွာရင်းမှုလို့လုပ်နေတာတွေကချင်းဆောင်မှုတွေဖြစ်တယ်အဲ့ဒီခေတ်ဒီပုံကြီးလို့ကျွန်တော်ပြောနေတယ်ချင်းဆောင်မှုမရတော့ဘူးကျွန်တော်တို့ပြည်သူတွေဘာမှမကြည့်တဲ့တည်ဆဲမှုတွေကပြင်းထန်စွာရုံးယူမယ်ဆိုတာချင်းချောက်တာတကယ်တော့ချင်းချောက်တယ်ဆိုတာကြောက်နေတဲ့သူကိုနိုင်ကွာသူကကြောက်နေလို့ချင်းချောက်နေတာဖြစ်တယ်ကျွန်တော်တို့ပြည်သူတွေကအကြောက်တရားမရှိဘူးကြောက်တယ်ဆိုတာကသူကကြောက်နေတဲ့အခါမှာသူ့ကိုကြောက်အောင်လို့သူကလုပ်ရတယ်အဲ့တော့ကြောက်နေတဲ့ဆိုတဲ့လူကဘာကြောက်လဲမဟုတ်တာလုပ်ထားတဲ့သူကကြောက်နေတာပါ
ဒီမှာပြည်သားတွေမှာကျွန်တော်တို့လည်းဒီဘာသာကိုဖုံးအောင်ကြဆုံးလို့အပန်းခံရတဲ့ကျွန်တော်တို့တိုင်းပြည်ရင်းကြောက်ရှိပါတယ်။ကျောင်းမှုတယောက်အနေနဲ့တိုက်ပွဲကုန်တဲ့သူဖြစ်သူသားတော်ကဒီထောင်ထဲရောက်ခဲ့ရတယ်။ကျွန်တော်ကြည့်လိုက်တဲ့ဒီနေ့နဲ့ပြန်ပြီးတော့ကြောက်သွားလို့ဘပေါ်လာတော့ကသူတို့တိုင်းပြည်ရင်းအားလုံးရဲ့အစ်မတတိစီစီလက်ထုတ်ပြီးအားလုံးနဲ့ပြေပါတယ်တကယ်ချင်းဘာသာပါလဲဒီမှာကျောင်းမှုနဲ့ကျွန်တော်ဆောင်တော်အားဘာသာပါလဲအဲ့ဒီမြောက်ပြားနဲ့ကြာပြီးရှင်းတာမျိုးသွားတာလေမျိုးတွေဗမာတပြည်တော်ရှိမယ်ဆိုရင်ကျွန်တော်တို့တိုင်းဒီမိုကရေစီရပါမယ်အဲ့ဒီနေရာပြရပါရဲ့။အော်ဒီဇင်နာတော်မှာဒေသတွေကိုမြို့ရပြည်သူတွေကိုအကြောင်းတရားပြင်းပြင်းနဲ့ဒုက္ခမဟုတ်ဘူးပြီးဆောင်နိုင်လို့လားကျွန်တော်တို့ပြောချင်တဲ့ငြိမ်းချမ်းတော့ဖြစ်ပါမယ်။ဘယ်လုံးတွေကမားမလဲနိုင်ရင်ရှင်းကြပါမယ်။လူတွေကိုအမြင့်ပြင်းစေခိုင်းပြီးတော့အကြောင်းတရားနဲ့ကျောင်းသမားတွေကိုမောင်းသွားတာမျိုးဟုတ်တယ်နဲ့လူတွေရဲ့စင်ကြင်နိုင်စွမ်းတွေကိုဥသာပေးတဲ့စင်ကြင်တော်တရားကိုဥသာပေးတဲ့လူဖွဲ့စည်းကိုတည်ထောက်တာပါအဲ့ဒီအတွက်ကျွန်တော်တို့ဒီလိုမျိုးလေးပါမယ်ဒီလိုမျိုးမှာစင်ကြင်တော်တရားရှိတယ်မလားရှိတယ်မားမှာကိုသိတယ်ဒီလိုမျိုးကစင်ကြင်တော်တရားဆိုတာအဖြစ်ရှိတဲ့အလုပ်ကိုသိတယ်အဖြစ်ကျင်းတဲ့အလုပ်ကိုသိတယ်အမှားကိုသိတယ်အမှန်ကိုသိတယ်ကဲဒီနဲ့စင်ကြင်ပြောပါဆိုရင်ဒီလိုဥမ္မာတော့ပြည်သူလူသိပါလေ။ကလေးအောင်သိတယ်။သိပါတော့မိရပူရဆိုတာကို။ဟုတ်တယ်။ကလေးကပူရမျိုးနောက်တစ်ချိန်မကြိုက်ပါဘူး။အဲ့ဒါကလေးပြောရစင်းရင်တို့ကပြည်သူလူလူကသမိုင်းတစ်လျှောက်မှာစနစ်ဆိုးကြီးများပါဘူး။ပုံတရာမျိုးမျိုးနဲ့ကြုံပြီးပြီ။အဲ့တော့ဆိုးရွားလာတဲ့စနစ်တမျိုးသားလုံးနိုင်ငံတကာလည်းမှမျက်နှာနေရတဲ့စနစ်မျိုးကိုပြည်သူလူလူနောက်ထပ်ကြုံရင်လည်းမကြုံပါဘူး။အဲ့ဒါတော့ပြည်သူလူရဲ့အသိတရားမှာကိုယ်ဒီကောင်းတယ်သူတို့ထွက်လာတာကဦးပေါင်းဆောင်ရွက်ဖို့အနာဂတ်ရဲ့အလုပ်လုပ်ဖို့အားလုံးတိုင်ပင်ရဖို့ထွက်လာတာပါကျွန်တော်နင်းပြတယ်ဒီလူတွေကြီးဟောဒီဓာတ်တိုင်တွေကိုရိုက်ခွဲမယ်မိဘတွေကိုချိုးပြမယ်ဆိုတဲ့အတွင်းကနေထွက်လာတာလားပါလားအဲ့ဒါလားအဲ့ဒါပါဘူးဘယ်သူမှဖြက်စည်းကိုထောက်ခွဲပြဖို့ဆိုတာကျွန်တော်တို့ပြည်သူတွေကမရှိဘူးဒါဆိုလို့ရှိရင်အချောက်တရားနဲ့လာတာလို့စဉ်းစားကြရအောင်ကဲဒီလူတွေကြီးနေရစေဒီနေ့ဒီရက်မှာဟောလို့အခမ်းအနားရှိတယ်အဲ့ဒီအတွက်တိုင်တရားကိုထွက်ရမယ်မထွက်ရင်ဓာမွေ3000ဆောင်ရမယ်စသဖြင့်အဲ့လိုခိုင်းလို့ထွက်လာရတာလားဟုတ်ပါဘူးဒါဆိုရင်ငါပုံမှန်မှုဆိုဒီလူလူလူကိုတို့ရမယ်ပြီးတော့အဲ့ဒီဟောပြောခဲ့တာဘာသာတော်ကတိုင်ကိုလူပြောကိုစောင်းဒီ30လားပေးမယ်ဆိုပြီးတော့ပြောလို့လာလာမျိုးလားဟုတ်ပါဘူးကိုရှင်လည်းကကိုအတိတရားနဲ့ရောက်လာတာလို့ကျွန်တော်ယူပါတယ်ဟုတ်ပါလားဟုတ်ကဲ့အဲ့ဒါအတိတရားရှိတဲ့ဒီလူလူလူရဲ့လူခွဲစည်းပါအဲ့ဒီလိုလူဖွဲ့စည်းရမောင်းမြင်မှကျွန်တော်စနစ်ကောင်းခေကောင်းကိုလုပ်ပါပါအခုကျွန်တော်တို့တိုင်းပြည်ပြည်ချင်းညောင်းနေတဲ့အားလုံးပြပါလေကျွန်တော်ချိန်မှနားပါပြောပါတယ်နိုင်ငံတကာပေါင်းနေကြတဲ့ကျွန်တော်တို့စီကဒီနိုင်ငံသားတွေအများကြီးပါဗမာပြည်ကထွက်လာတာနဲ့ဂျန်ကောက်ပြည်စိတ်စင်ကာပူပြည်စိတ်ရောက်ရင်မဖြစ်တယ်ဆိုတာအားလုံးသိပါတယ်တိုင်းဝါကဥရောပနိုင်ငံကအမေရိကန်နိုင်ငံသားတွေဝင်လာရင်သူတို့ဒီစိတ်တွေမှာမျက်နှာကပြုံးပြုံးရှင်ရှင်နဲ့ကြိုးရတယ်။ဗမာပြည်ကဗမာတွေသွားလို့ရှိရင်ပတ်ဖို့ကိုပြစ်ချတာမျိုးဖြစ်ကြုံရတယ်။အဲ့ဒါကျွန်တော်တို့တွေဘယ်ဘွားရောက်နေပြီလဲဆိုတော့အားလုံးသိပါတယ်။အဲ့ဒီစွန့်စ်စိုးတွေပြစ်စိုးတွေကိုကျွန်တော်တို့ပြင်ရတာပါ။အဲ့ဒီအတွက်ကျွန်တော်တို့ဒီလူလူကခုနပြောလို့တတိရှိရောစိတ်တရှိရောညီညွတ်ရောမနေရပဲရင့်ကျက်တဲ့စိတ်တွေမရအောင်ဆိုကျွန်တော်ရှင်းပြတာပါ။အဲ့တော့ကျွန်တော်တို့အဓိကကတော့ပြုံးပြီးတော့ခွင့်လင်းတဲ့စနစ်ညဉ့်ညမ်းတဲ့စနစ်ညဉ့်ညမ်းရတော့အဓိကတော့တိုင်းသားဒေသတွေမှာသနတ်တန်တွေစေဝဲနဲ့တောင်ရာတွေမိရှုခံရတဲ့ဈာတွေမှာတိုင်းသားတွေပြေးသွားနေတာကလေးတွေပြေးဝဲပေါ့ကျွန်တော်ကိုယ်လည်းတွေ့ရပါတယ်အချင်းချင်းနဲ့ပြေးစီရပိုင်းပြေးအောင်လို့ကျွန်တော်ပြန်လာတော့ဒုက္ခတဲ့စခန်းတွေမှာသူတို့ခံစားနေရတာဘာလဲခေါင်းကိုဖြစ်နေခြင်းမနာဘူးလို့ကျွန်တော်တို့ခံစားလို့ပါညဉ့်ညမ်းရင်းတို့ပါလေဒီလိုညဉ့်ညမ်းရှိမှတိုင်းပြည်ပြောက်လို့ရပါမယ်အဲ့တော့ဉာဏ်ဉာဏ်လေးဟာပုံနဲ့မဆိုင်ဘူးမခံစားရဲနဲ့ကချင်းနေဖြစ်နေစရင်နေဖြစ်နေလေကျွန်တော်တို့မြမကြီးလည်းပဲခံစားရတယ်ဆိုတာပြောလို့ပါလေအဲ့ဒါတည်ရင်းဉာဏ်ဉာဏ်ကတကယ်မလိုဘူးလားဘုရားရဲ့တည်ရင်းစိတ်ကိုလုံးဝရက်ဆဲမှုလို့ပါအဲ့ဒီဘက်ဟောတူပါလားဟောတူပါလေတည်ရင်းစိတ်ရက်ဆဲမှာတဏ္ဍာန်ကြီးချုပ်ငြိမ်းပြီးတော့ကြီးစားမီစားပန်းကြီးပြွလာမှကျွန်တော်တို့တန်းပြီးသာရမှာပါအဲ့ဒါဒီလူစိတ်ရဲ့စေရေးကိုအားလုံးသဘောတူရဲဆိုတာသွားကျင်းရခြင်းနဲ့သဘောတူပါလားသိပါတယ်ဒီလူစိတ်ရဲ့စေရေးဆိုရင်လက်ရှိအာနာပိုင်အစိုးရနဲ့တိုင်းရင်းသားတွေလက်နက်ကန်ခေါင်းဆောင်တွေနဲ့ပြည်စုံလုံးလုံးနဲ့မလုံလောက်ပါဘူးတိတ်အရေးကြီးပါတယ်ဘာလို့လဲ
ဒီဘက်ကပြည်သူတွေနဲ့ဘာလို့ပြည်သူတွေကျေသူကိုယ်တိုင်တွေပြည်သူကိုယ်တိုင်တွေကျေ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 သူကိုယ်တို
ခါမှာထပြီးတော့ကျေတမားတွေဆွေးနေတာသူတို့သားသမီးတွေတောင်းမှပညာသင်တဲ့ခါမှာဆရာမတွေတောင်းမလာနိုင်တဲ့အကြောင်းတွေနောက်တစ်ခါကျေတမားတွေရဲ့စိုက်ရှင်တဲ့ဈေးနှုန်းတွေမဆိုင်ရတဲ့အကြောင်းတွေဘဏ်ငွေတွေထုတ်မရတဲ့အကြောင်းတွေနိမ့်လာတဲ့ခါတွေတစ်ခုပြီးတစ်ခုဟောင်းဟောင်းတိုင်းတိုင်းနိုင်ငံနဲ့တကွနေရာနဲ့တကွအချိန်နဲ့တကွပေါ်ပြတဲ့အခါမှာကျွန်တော်မှတ်သားမှရများပါကြတယ်။အဲ့ဒီဒီနိုင်ငံကပြည်သူတွေမှာရောနိမ့်လာဆုံးရှုံးမှုတွေမရှိဘူးတဲ့လားရှိပါတယ်မသိကြပါနဲ့ရှိတယ်အထူးသဖြင့်ပါလေအာနာပိုင်အဖွဲ့အစည်းစီးနေတဲ့ဆက်ဆံရတဲ့အခါမှာရုပ်ဌာနတွေဆက်ဆံရတဲ့အခါမှာလက်သေးရင်ရံမလို့လက်မသေးရင်ရံလို့တဲ့ဆိုတဲ့ကိစ္စကိုကျွန်တော်တို့ဒီကနေ့ကြီးမရှိဘူးလားလက်သေးလိုက်ယူနေရှိတယ်ရှိတယ်လို့ပဲလက်သေးလိုက်ယူရှိနေတာကိုအရင်လိုတူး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 မပြောဘဲနဲ့ဒီကနေ့ကစပြီးတော့ဘယ်ဌာနမှဘလောက်ပေးရလဲဘယ်ဌာနကဘလောက်တောင်းလဲအဲ့ဒီစိတ်ဟောင်းနေမပြေသေးတာတွေကိုပြောရပါတော့မယ်ကျွန်တော်တို့ထုတ်ဖော်ပြီးတော့အားလုံးပြောရမယ်နောက်တစ်ခုကအမှန်ပါတဲ့ဈေးကြီးဟာတယ်လီဖုန်းလိုပါလို့နိုင်ငံတကာမှာစီးရတဲ့တိုင်းပြည်တွေမှာတော့ဟုတ်ခြေကလီဆွဲတဲ့လူတွေတော့ဟန်ဖုန်းကန်နေတဲ့အချိန်မှာကျွန်တော်တို့တိုင်းမှာဟန်ဖုန်းဆိုတာတတိယကန်ပစ္စည်းလိုဖြစ်နေတယ်အဲ့ဒါတရားမျှတာလားမျှပါဘူးဘုရားကအဲ့လိုတရားမျှတာတာလေကျွန်တော်တို့ပြောရတော့မယ်လွယ်နေရာကိုခက်အောင်လုပ်နေကြတယ်ကိုကျွန်တော်တို့ထုတ်ဖော်ပြောရတော့မယ်ကျွန်တော်တို့ပြည်သူတွေရဲ့ရရှိသင့်တဲ့အခွင့်အရေးတွေကိုအားလုံးပြောရအောင်အဲ့ဒီအတွက်တွင်းတွင်းလင်းလင်းရဲရဲတင်းတင်းစားပြီးတော့တော်ရဲဖို့လိုပါပြီဥပမာဆရာမတွေတမောက်လာပြီးတော့တိုင်တာရှိတယ်ကျောင်းဆရာမတွေပါလဲဆိုတော့သူတို့ဆရာမတွေကခလေးတွေကိုပညာအသိပညာရဲ့အတတ်ပညာရဲ့နှမျိုးကိုသင်ပေးကြလို့ဆရာမလုပ်တာသူတို့ကိုတာဝန်ဆိုတဲ့လက်ပတ်အမည်ကြီးပတ်ပြီးတော့လူမျိုးရင်းတစ်ဘက်လုတ်ခိုင်းတယ်အဲ့ဒါတရားလားမတရားလားတရားဘုရားမတရားတဲ့အပြင်အမိမမတည့်တဲ့လောကကြီးဖြစ်နေတယ်အဲ့ဒါမျိုးကအစစပြီးတော့ပေါ်ထုတ်ကြပါပြောဆိုကြပါပြသူလူလူကြီးကိုနေ့စဉ်လောစုံဒီကာကြီးနဲ့ချင်းချောက်နေတဲ့လူတွေကိုပြန်ပြီးတော့ပြသူလူလူကတုံ့ပြန်မှုလို့ဒီအဲ့လိုတင်းကြတဲ့နေရာမှာတရားမှတ်တဲ့ဥပဒေပေါင်းရင်းကတုံ့ပြန်မှုဖြစ်တယ်ဆိုတာကိုသိအောင်ရှင်းရှင်းရက်ရက်ကပြသူလူလူကရပ်ပေးရမယ်ပြသူလူလူကဥပဒေမဲ့တုံ့ပြန်တာမဟုတ်ဘူးငြင်းညာစွာဥပဒေတွင်ကတုံ့ပြန်နေဆိုတာကိုကြားသာဖို့လိုတယ်ဥပမာတစ်ခုပြောပါမယ်ဟုတ်လားအမှုနိုင်ငံကိုချက်ချက်လို့ရတယ်ဆိုင်းမှုကြီးတွေမြို့တွေဝင်လို့ရှိရင်သူတို့ချိန်ခါတာရှိတယ်အဲ့တော့တာတို့ပြည်သူလူကမေးရတယ်အမှုနိုင်ငံကိုအဲ့ဒီဆိုင်းမှုကြီးတွေပြီးသူတို့ခိုင်းမှချက်တတ်တာလားငကိုယ်တွေကချက်တာလားမဟုတ်ဘူးငကိုယ်တွေကသူတို့ပြည်သူချက်ပြီးသားလားအဲ့ဒါကိုသူတို့ခိုင်းမှပြည်သူကပြတ်တတ်တယ်လို့ဖြေနေတဲ့အမှုအကျင့်တွေကိုပြေပေးရတော့မယ်တာတို့ပြည်သူလူကိုယ်တိုင်ကတခင်စိတ်နဲ့မာတို့ဟာမင်းတို့ကိုခိုင်းလို့မင်းတို့ကိုကန့်ထားတဲ့ဝန်ထမ်းတွေဖြစ်တယ်မင်းတို့ကိုငဲပေးလိုက်တာဟာငါတို့ကိစ္စတွေကိုစောင့်ရွက်ပေးဖို့ကိုယ်တည်းဖြစ်တယ်ဆိုတာကိုသိအောင်တခင်စိတ်နဲ့ကြင်ကြံရအောင်အဲ့ဒီဝန်ထမ်းအားလုံးကလည်းလာဘူးဘလောက်ကြီးကြီးပြည်သူအခိုင်အစင်ဖြစ်တယ်ဆိုတာကိုသဘောပေါက်အောင်ကျွန်တော်တို့ပြည်သူတွေနိုင်ငံကြတာပါနိုင်ငံကြတာအပြည့်စုံကိုမျိုးပါဒီနေ့ကအဖွဲ့အစည်းအစပြည်သူရိတ်ခါကိုယူပြီးတော့ပြည်သူဝန်ကိုထားနေရတဲ့ပြည်သူဝန်ထမ်းဆိုတဲ့အဖြစ်ကိုကျွန်တော်တို့ပြည်သူတွေကိုယ်တိုင်ပေးပါလက်နဲ့ကန်ထားလို့ဖန်စီချင်းချောက်နိုင်တဲ့အဖွဲ့အစည်းဖြစ်လို့မော်မကြည့်ရဘူးဆိုတာမျိုးမဟုတ်ဘဲနဲ့မင်းတို့ဟာငါတို့လက်စာကိုစားနေတာငါတို့ရိတ်ခါနဲ့ပေးထားလို့မင်းတို့အသက်ရှင်နေတာငါတို့ပြည်သူကိုတခင်လိုဆက်ဆံပါဆိုတဲ့အသွေးမျိုးကိုရောက်အောင်ကျွန်တော်တို့ပြည်သူတို့ရဲရဲတင်းတင်းတွားရဲလို့မလားဒီနေ့တွားရပါရင်ဆိုင်ရပါအဲ့ဒါမှကျွန်တော်တို့ဟာကိုယ်ကိုကိုယ်ရင်းနဲ့လူပတ်စီဖြစ်လာမယ်ငင်းညာနဲ့လူပတ်စီဖြစ်မယ်တခင်လူပတ်စီဖြစ်ပါမယ်ဒါကြောင့်ရှင်နန်းကျောင်းမှာတခင်များစွာထွက်ခဲ့တဲ့မျိုးတို့ယူပါတခင်များစွာမျိုးပါခဲ့တဲ့ရှင်နန်းကျောင်းမှာတခင်များစွာအတိတ်တခံကြံလဲမျိုးပါခြင်းဆိုတဲ့အောင်ပဲအနံဘောင်းအနံကိုပြန်ဆိုင်ပါပြီလို့ကြေညာရင်ကျွန်တော်နောက်ဆုံးဆုတ်ဆက်ပါတယ်ရှင်နန်းကျောင်းကဒီမျိုးတို့ကဒီမှာစမ်းကြည့်ပါလေအောင်မဲအဆမ်းမှာတော့ဒီကြရတယ်ပြောရတယ်တမဖတ်ပြောပါဦးမယ်ကျွန်တော်တို့တခင်ကိုယ်တော်မင်းရ
ရင်းနိုင်ကောင်းတို့လေဘောဓမ္မယုံမှာသခင်ဘွဲခံခဲ့လာပါဒါကြောင့်မလို့သခင်မျိုးသူမျိုးသားအပေါင်းတို့ခင်ဗျာသူပြောတယ်လို့ပဲရဲရဲဝင်းဝင်းနဲ့အရာရာကိုရင်ဆိုင်ကြအောင်ပါလို့ပြောရင်ကျွန်တော်တို့ဒီနေ့ခန္ဓာကိုကျေးဇူးတင်ပါတယ်လို့ကျွန်တော်နှုတ်ခွန်းဆက်ပါပါဗမာပြည်တို့ဗမာဖို့ပါတခင်ပြည်တို့ကြည်ရလားတခင်ရောဟဲ့တို့ဗမာမောအောင်မြင်မှာအထက်တန်းစိတ်နဲ့စာမန်လူတွေတို့ဗမာတခင်ပြည်တို့ကြည်ရလားတခင်ရောဟဲ့တို့ဗမာမောI'm a h e